မင်္ဂလာပါခင်ဗျာပြင်သစ်ချင်တယ်မှကျေးဇူးပါတယ်ဒီကပြည့်တဲ့ကြီးကိုပြောပြပေးမယ့်အကြောင်းလေးကတော့ယေရှုတရားဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ယေရှုဆိုတာမှာကိုကပြုခဲ့ဘူးတဲ့ယေရှုနဲ့ကို့အပေါ်မှာပြုခဲ့ဘူးတဲ့ယေရှုတနည်းအားဖြင့်ကိုကပြန်ဆန်းရမယ့်ယေရှုဆိုပြီးယေရှုတရားနှစ်မျိုးရှိပါတယ်ဒီအကြောင်းလေးမပြောခင်မှာပြင်သစ်ချင်တယ်ကိုဆက်ဆက် Christ လောက်ထားပေးဖို့မြစ်တာရက်ခံပါတယ်တလုံစားဘူးသူယေရှုဆိုတဲ့စကားလေးအတိုင်းဘသူပဲဖြစ်ဖြစ်တူပေါ်တူပြုခဲ့ဘူးတဲ့နဲတယ်များတယ်တေးတယ်ကြီးတယ်မဟုတ်ပဲပြုခဲ့တဲ့ကိစ္စလေးတွေကိုတံပိုးထားပြီးအလေးကယူထားသင့်ပါတယ်အဖြစ်ပြက်ကလေးတစ်ခုကိုပြောပြပါမယ်တခါကအမျိုးသမီးတယောက်ဟာသူ့အိမ်တကောင်ကိုဖွင့်လိုက်တိုင်းတကောင်ဝရှိမှငါးအသေးတကောင်ကိုတွေ့ရပါတယ်ရင်ကောင်တလောင်းလောင်းနဲ့ငါးအသေးကောင်ကြောင့်သူ့စိတ်ညစ်ညူးလို့ငါးအသေးကိုအိတ်ထဲထည့်ပြီးသူမှချက်ချင်းပြစ်ထုတ်လိုက်ပါတယ်နောက်တနေ့မှလည်းအဲ့ဒီလိုပဲငါးအသေးတကောင်ဟာသူတကားဝရှိရောက်လာပြန်ပါတယ်။သူမပြစ်ထုတ်လိုက်ပြန်ပါတယ်။ငါးအသေးကောင်တွေလာလာပြီးသူမစိတ်ရှုပ်အောင်လာလုံလုံနေတဲ့သူကိုထောင်ဖမ်းဖို့သူမဆုံးဖြတ်လိုက်တယ်။အဲ့ဒီလိုနဲ့လေကားအကွယ်မှာရက်ပြီးတော့တကားဝပဲစီသူစောင့်ကြည့်နေခဲ့တယ်။သိမကြပါဘူး။ကြောင်တကောင်ဟာပါဇက်မှငါးတကောင်ကိုကပ်ပြီးရောက်လာပါတယ်။ငါးကိုတကားဝမှာထားပြီးကြောင်ဟာသိမခွာခြင်းတဲ့ပုံစံနဲ့အဝေးကိုထွက်သွားပါတယ်။ကြောင်ကိုသူမတည်တည်ချာချာကြည့်လိုက်တော့အဲ့ဒီကြောင်ဟာတစ်ချိန်ကသူကဲကဲဘူးတဲ့ကြောင်ဖြစ်နေတာကိုတွေ့လိုက်ရပါတယ်။ငါဆိုတာကြောင်အင်မတန်နှစ်သက်တဲ့အစားအစာပါ။ကြောင်ဟာသူနှစ်သက်တဲ့ငါကိုမစားပဲတစ်ချိန်ကသူ့ဘောကျေးဇူးရှိခဲ့ဘူးတဲ့သူမကိုအလေးတူနဲ့လာပေးရင်ကျေးဇူးဆက်နေတာပါ။အဲ့ဒီငါကိုသင်နှစ်သက်ချင်မှနှစ်သက်ပါလိမ့်မယ်။တဲ့အတွက်လိုအပ်ခြင်းမှလိုအပ်ပါလိမ့်မယ်ဒါပေမဲ့ကြောင်ဟာသူ့အတွက်အကောင်းဆုံးလို့သူထင်တဲ့သူ့မှာရှိတဲ့အရာကိုကျေးဇူးရှင်သူမထံကိုနေ့စဉ်ပို့ဆောင်ပေးနေတာပဲဖြစ်ပါတယ်ချစ်ခင်သူတွေဆိုတာလည်းဒီလိုပါပဲအိမ်မွေးကျေးဥ်တခြင်းခြံထွက်ငပြိုးစည်းလေးတစ်ခိုင်ကိုယ်တိုင်ချုပ်ထားတဲ့အဝတ်တစုံကိုယ်တိုင်ကြော်ချက်တဲ့ငပိကြော်တစ်ဘူးခရူးဆိုင်တဲ့စကားလေးတစ်ခွန်းကျမ်းမာပါစေဆိုတဲ့တောင်းစုလေးတစ်ခုပြတော့ပြောနေတတ်တဲ့သတိပေးစကားတခွန်းစတာတွေကိုတင့်အတွက်လက်ဆောင်ပါလိုက်တယ်ဆိုပါတော့ဒါတွေဟာတင့်အတွက်လိုအပ်ချင်မှလိုအပ်မယ်တင်ကြိုက်ချင်မှကြိုက်ပါလိမ့်မယ်ဒါပေမဲ့ဒါတွေဟာသူတို့မှာရှိတဲ့အကောင်ဆုံးအရာတွေဖြစ်ပါတယ်သူ့ဘောကိုကကျေးဇူးရှိခဲ့ဘူးလို့သူကပြန်ဆက်တဲ့ကျေးဇူးဆက်ခြင်းဟာအခုပြောပြခဲ့တဲ့သူတို့အတွက်အကောင်ဆုံးလို့သတ်မှတ်ထားတဲ့အရာလေးတွေပါပစ္စည်းပေါ်မှာတံပိုးမတက်မတ်ပဲကိုယ့်အပေါ်တည်တတ်တဲ့သူ့ရဲ့ကျေးဇူးတည်တတ်ခြင်းပေါ်မှာပဲတံပိုးထားစေခြင်းပါတယ်။အလားတူပါပဲကိုကပေးဆပ်မဲ့ကျေးဇူးဆိုတာရှိနေမယ်ဆိုရင်လည်းအတတ်နိုင်ဆုံးကိုတံပိုးထားတဲ့အရာတစ်ခုခုနဲ့တုံ့ပြန်ပေးဆပ်လိုက်ပါ။သူ့အတွက်အသုံးဝင်ခြင်းမှဝင်ပါမယ်။ဒါပေမဲ့ကိုဘက်ကတည်တတ်မှုလေးနဲ့တုံ့ပြန်လိုက်မယ်ဆိုရင်တစ်ဖက်လူကလည်းကျေနပ်တန်သလောက်ကျေနပ်သွားပါလိမ့်မယ်။တခါတလေမှာတော့လူတွေဟာကျေးဇူးဆိုတာကိုပေါ်ပေါ်တန်တန်ထားတတ်ကြပါတယ်။ဒါလေးပဲလေဘာမှမဖြစ်တော့ပါဘူး။တိတ်နဲ့အရေးကြီးတာမှမဟုတ်တာစသဖြင့်ကျေးဇူးအပေါ်မှာလေးလေးနက်နက်မထားတတ်ကြပါဘူး။တကယ်တော့တူးနဲ့တူးကူညီခဲ့ဘူးတာရှိခဲ့ရင်ဒါဟာကျေးဇူးတရားပါပဲ။ကူညီမှုကပေါ်သည်ဖြစ်စေလေးသည်ဖြစ်စေကျေးဇူးဟာကျေးဇူးပါပဲ။ဒါကိုသိတတ်ဖို့တော့လိုအပ်ကြပါတယ်။သူကျေးဇူးကိုဆက်ဖို့ငါမှမလုံလောက်သေးပါဘူးလုံလောက်အောင်ဆက်နိုင်ပါမှဆက်ပါတော့မယ်လေစသဖြင့်ကျေးဇူးအပေါ်ညီမြချင်းချနေတတ်ပါတယ်သူပြုခဲ့သလောက်ကိုကပြန်ဆက်ချက်မင်မဲ့ပြန်ဆက်နိုင်မဲ့အနေထားမျိုးမရောက်သေးဘူးဆိုရင်ပြောပြထားသလိုကိုတန်ဖိုးထားတဲ့အရာလေးတွေနဲ့ကိုတက်နိုင်သမျှလေးနဲ့အရင်ဆုံးကျေးဇူးကိုတုံ့ပြန်လိုက်ပါဘာမှမတုံ့ပြန်တာနဲ့စာရင်တစ်ဖက်လူကလည်းခုလိုတည်တံ့မှုကိုနားလဲစွာနဲ့ဝမ်းသာမိကြမှာပါကျေးဇူးကိုမမေ့တတ်ဘူးတတ်နိုင်တဲ့လောက်ပြန်ဆက်တာပဲကျေးဇူးတည်တတ်ပါလားဆိုပြီးကို့အပေါ်ခွန့်လွတ်မှုတွေနဲ့တူနားလည်သွားကြမှာပါကြောင်ကလေးလိုပေါ့သူ့အတွက်တံပိုးထားတဲ့ပစ္စည်းလေးနဲ့ကျေးဇူးလာဆက်နေတာဟာလူတွေအတွက်အသုံးမဝင်ပေမဲ့ကြောင်လေးပေါ်ကျေးဇူးတည်တတ်ပါလားဆိုတဲ့ဝမ်းသာပီတိဖြစ်ရပါတယ်တချို့ကြပြန်တော့လဲတခါလေးအကူအညီတောင်းမိပါတယ်ကျေးဇူးနဲ့ပြောလို့ကိုမပြီးတော့ဘူးလို့ပြောရလောက်အောင်ခြေကားနေတတ်ကြပါတယ်ဘလို့ပဲဖြစ်ဖြစ်ပါကို့ပေါ်တင်ရှိဘူးတဲ့ကျေးဇူးရှိနေခဲ့ရင်ဘာတွေပဲပြောနေပါစေကို့တာဝန်ကကျေးဇူးဆက်ဖို့ပါပဲဖြစ်တဲ့နည်းနဲ့ပြန်ဆက်နိုင်အောင်ကြိုးစားပါနော်
cu ca deșadu băpiuge bude cizușii câinele, tambo neera miara de, turo piale bisede ialiru bă, nălezoane, lecam bilai bă, bama dansu jumau, cizu dia tida de tu pibo gobe, coco co dansu mi bare, ceno garo chite turi coco bisa me cizușii de turi, bapi bi tambo thazoane, acum lecam biva melu creepy bare, ca piesa jio. Lurai mașini de la Jesus de a surai de bordea lego, timi caumila bilute mare, Jesus surai lego pianla, tambuța java lu, tătunul ai bare no, culo pianze cine go, Jesus nașin bilu, Jesus dinși bare, adi piniaia de alirui, pududa jazi alirui sare, joși me ciungia alirui go, pianze cine ma Jesus naia o, pianze cine go, subscribe lu tabiva no, piedaji alu, jama pioșe naia bazi.